default channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုမှာတော့ကျွန်တော်တို့ software တွေနဲ့ပတ်သက်ပြီးတော့မသွားတော့ဘဲနဲ့ကျွန်တော် top 5 ဗီဒီယိုလေးတစ်ခုစမ်းလုပ်ကြည့်ထားတယ်ဟုတ်ပြီနော်ဒီဗီဒီယိုမှာကျွန်တော်ဗာလေးပြောမလဲဆိုရင်အခုကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ VPN software တွေကိုကျွန်တော်တို့ကွန်ပျူတာမှာအဓိကထားပြီးသုံးနေရတယ်ဥပမာ Facebook တို့ဘာလို့သုံးတဲ့အခါမှာဟုတ်ပြီနော်အဲ့လိုအခါမျိုးမှာဆိုကျွန်တော်တို့က VPN ကိုမှစိတ်ရှာတဲ့ VPN ရှိရဲစိတ်မရှာတဲ့ VPN တွေလည်းရှိရဲတချို့ VPN software တွေဆိုရင်သူက VPN အနေနဲ့အလုပ်လုပ်ပေးမယ်ကျွန်တော်တို့ရှိရတဲ့ information တွေယူတတ်တဲ့ကောင်မျိုးတွေလည်းရှိတတ်တယ်ဟုတ်ပြီနော်အဲ့လိုထဲမှာမှကျွန်တော်တို့က free ထဲမှာပေါ့စိတ်ရှာရဆုံးနဲ့သုံးလို့အဆင်ပြေဆုံး VPN 5 ခုကိုကျွန်တော်ဒီကနေ့ share ပေးမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ရဲ့ဒီ YouTube channel တို့ရဲ့ subscribe and follow လေးလုပ်ခဲ့ပေးပါဒီဗီဒီယိုပုံစံမျိုးလေးသဘောကျတယ်ဆိုရင်ကျွန်တော်တို့နောက်ပိုင်းမှာလည်းအခုလို top 5 တွေ top 10 ဗီဒီယိုတွေနဲ့ software တွေကျွန်တော် computer knowledge တွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော် share ပေးသွားပါမယ်Okay ကျွန်တော်တို့အခုအရင်ဆုံးကြည့်မဲ့ VPN လေးကကြတော့ hotspot ချီလို့ခေါ်တဲ့ VPN လေးဟုတ်ပြီနော်အဲ့ဒီ VPN လေးကသူကကျွန်တော်တို့ free download ဆွဲလို့ရတယ်ပြီးသွားပြီဆိုကျွန်တော်တို့ကွန်ပျူတာမှာ free အသုံးပြုလို့ရတယ်ဒါပေမဲ့ဒီကောင်ကကြတော့ limited လောက်ထားတယ် limited ဆိုတာသူကတရက်ကို900 megabyte ပဲသူသုံးလို့ရတယ်900 megabyte ကျော်သွားရင်တော့သူရဲ့ speed ကအရန်နေသွားလိမ့်မယ်ဟုတ်ပြီနော်ဒီကောင်လေးကကျွန်တော်တို့အရေးပေါ်အခြေအနေမှာသုံးချင်တယ်ဆိုရင်တော့ဒီ hotspot ရှီလေးကိုသုံးလို့ရတယ်သူကပတ်စံအနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ဒီကောင်ရဲ့ဈေးနှုန်းလေးတွေကကျွန်တော်တို့ basic ဆိုရင်သူက free ပေါ့အဲ့ဒီမှာ free ကိုကျွန်တော်တို့ menu ကြည့်မယ်ဆိုရင်သူက device တွေကတစ်ခုပဲရလိမ့်မယ်ဟုတ်ပြီနော် location ကလည်းတစ်ခုပဲပြောင်းလို့ရမယ် connection ကတော့သူက2 megabyte စီသူ limit ထားတယ်ဟုတ်ပြီ2 megabyte တော့သူမကျော်ဘူးဥပမာကျွန်တော်တို့ရဲ့ connection speed က download ကို10 meg လောက်ထိရတယ်ဆိုရင်ဒီကောက်မှာတော့သူက2 meg လောက်ပဲရနိုင်မယ်ပြီးတော့ဒီဘက်မှာကျွန်တော် premium feature လေးလည်းကြည့်ယူရတယ် premium တွေကတော့သူက unlimited တွေများတယ်တကယ်လို့ကိုကအလုံးသဘောနဲ့သုံးမယ်ဆိုရင်တော့ premium ကိုဝယ်ပြီးသုံးရတာပိုပြီးစိတ်ချနိုင်မယ်Okay ဒီကောင်ကိုကျွန်တော်တို့အောက်က description link ထဲမှာတင်ပေးထားမယ်အဲ့ဒီ link ကနေတွားပြီးတော့ download ရတယ်ဟုတ်ပြီနော်ဒီကောင်ဘယ် platform တွေမှာသုံးလို့ရတယ်ဆိုရင် Windows တွေ iOS တွေဟုတ်ပြီနော်ကျွန်တော် MacBook တွေမှာလည်းသုံးလို့ရတယ် Android ပြီးတော့ကျွန်တော် Google Chrome တို့ဘာလို့မှာလည်း extension အနေနဲ့လည်းအသုံးပြုလို့ရတယ်ဟုတ်ပြီနော်ဒါလေးကတော့ hotspot ရှိလို့ခေါ်တဲ့ VPN လေးပါ Okay ဒုတိယတစ်ခုကကြတော့ hide me လို့ခေါ်တဲ့ VPN လေးဟုတ်ပြီနော်ဒီ VPN လေးကလည်းသူက free download လုပ်ပြီးတော့အသုံးပြုလို့ရတယ်ကျွန်တော်တို့ပတ်စံလေးပေးစရာမလိုဘူးဒါပေမဲ့သူ့ကိုသုံးမယ်ဆိုတော့ကျွန်တော်တို့က sign up လုပ်ရလိမ့်မယ် sign up လုပ်ကလေးကလည်းလွယ်တယ်ကျွန်တော်ဒီထဲဝင်ပြီးတော့ကျွန်တော်တို့ရဲ့ Gmail လေးတွေ user name လေးတွေပေးပြီးတော့ sign up လုပ်လိုက်ရုံပဲပြီးတော့ဆိုရင်သူ့မှာက free သုံးမယ်ဆိုရင်တော့သူက limited ရှိတယ်ဗာလဲဆိုရင်တစ်လကို10 GB သူသတ်မှတ်ထားတယ်ဟုတ်ပြီနော်တခုစိတ်ချမ်းသာတာဒီကောင်ကိုသုံးမယ်ဆိုကြော်ညာတွေပါတယ်ဘာမှမတက်ဘူးဟုတ်ပြီနော်အကောင့်လေးတစ်ခုတော့ရှိရဲပြီးတော့ဒီကောင်ကိုကျွန်တော်တို့ဘယ်နေရာမှာသုံးလို့ရလဲဆိုရင် Windows မှာလည်းသုံးလို့ရတယ် Mac OS မှာလည်းသုံးလို့ရတယ်ပြီးတော့Linux တို့ mobile device တွေမှာဆိုရင် Android iOS အကုန်သုံးလို့ရတယ်ပြီးတော့ကျွန်တော်တို့က software အနေနဲ့မသုံးဘဲနဲ့ Chrome လို့ဒီ Microsoft Edge တို့မှာ extension အနေနဲ့သုံးမယ်ဆိုရင်လည်းသုံးလို့ရတယ်နောက်တစ်ခုကကြတော့ဒီကောင်ကိုကျွန်တော်တို့က free အနေနဲ့မသုံးနဲ့ပေါ့ဒီ software လေးကိုကြိုက်တယ်သုံးရတာလွယ်လို့ပတ်စံနဲ့ဝယ်သုံးခြင်းနဲ့ဆိုတော့သူ့ရဲ့ pricing လေးကဒီပုံစံမျိုးလေးပဲရှိရဲကျွန်တော်တို့12လဆိုရင်သူကတစ်လကို$5ပဲရှိတယ်ရန်တန်တဲ့ဒီ package လေးတွေဆိုရင်ဟုတ်ပြီနော် Okay ဒီကောင်လေးကိုသုံးကြည့်မယ်ဆိုတော့စမ်းပြလို့ရတယ်သူ့မှာ premium brand နဲ့ဒီမှာရှိရဲ့ free brand နဲ့သူ block กว่าတယ်ဆိုတာသူပြပေးထားတယ် free မှာကျတော့သူက 10GB per month location ကတော့5 location 5 location ဆိုတော့ကျွန်တော်တို့ဥပမာနေရာ9နေရာလောက်ပဲပြောင်းလို့ရတယ်အထက်ပို့ပြီးပြောင်းလို့မရတော့ဘူးဥပမာ game ဆောတဲ့လူတွေပါအတွက်ဆိုရင်ကျွန်တော်တို့ကပင်တွေပါအရန်များနေတယ်ပါကြဆိုရင်တခြား location ပြောင်းပြီးတော့ဆော့ကျင်တယ်ဆိုရင် premium plan လေးတွေကပို့ပြီးအဆင်ပြေလိမ့်မယ် stream လုပ်တဲ့လူတွေအတွက်ပိုအဆင်ပြေလိမ့်မယ်ဟုတ်ပြီနော်ဒီတိုင်းရိုးရိုးသုံးမဲ့လူတွေကကြတော့ free နဲ့ပဲသွားလို့ရပါတယ်ဒါလေးကတော့ကျွန်တော်တို့ hide me လို့ခေါ်တဲ့ VPN လေးပါ Okay တတိယတစ်ခုကကြတော့ windscribe လို့ခေါ်တယ်ဒီကောင်လေးကတော့ကျွန်တော်မြန်မာနိုင်ငံမှာလူသိများတယ်ပြီးတော့ဆိုရင်ဒီကောင်လေးကကျွန်တော်တို့ free အနေနဲ့လည်းသုံးရတာအရန်အဆင်ပြေတယ်ဟုတ်ပြီတော့ကျွန်တော်တို့ game ဆော့မယ်ပါညာဆိုတော့ဒီကောင်လေးနဲ့သုံးပြီးတော့ location ပြောင်းပြီးတော့ကျွန်တော်တို့မှာစုတွေပါတယ်ယူမယ်ဆို reward တွေပါတယ်ကိုဒီကောင်နဲ့ယူလို့ရတယ်ဒီကောင်ကကြတော့သူက pricing နဲ့လည်းတွားသုံးလို့ရတယ် pricing ဆိုလည်းဒီကောင်ဈေးကအခုနောက်ကောင်နဲ့တိတ်ပြီးတော့မကွာဘူးဟုတ်ပြီနော်တစ်လဆိုရင်သူက$4ပဲရှိတယ်ပြီးတော့ဆိုဒီကောင်ကစိတ်ချရတဲ့ software တစ်ခုထဲမှာလည်းပါတယ်ဟုတ်ပြီနော်ကျွန်တော် free သုံးမယ်ဆိုရင်တော့သူက limited ရှိတယ် free သုံးမယ်ဆိုရင်တော့ဒီကောင်ကအခုနောက်ကလိုပဲသူက 10GB per
monthly ဟုတ်ပြီနော်တစ်လကိုသူက 10k ပဲအသုံးပြုလို့ရတယ် 10k ပြည့်သွားရင်တော့အဲ့ဒီလအသုံးပြုလို့မရတော့ဘူးဟုတ်ပြီနော်အဲ့ဒီကောင်လေးတစ်ချက်တော့သတိထားမယ်ဒီကောင်ကိုကျွန်တော်တို့ကဘယ်နေရာတွေမှာအသုံးပြုလို့ရလဲဆိုရင်ထုံးစံတိုင်း Windows တွေ Mac တွေ Linux တွေမှာအကုန်ရတယ်ပြီးတော့ဆိုရင် browser တွေမှာလည်းကျွန်တော်တို့ Microsoft Edge browser အထိပါရတယ်ကျွန်တော်က Microsoft Edge browser user ဖြစ်တဲ့အတွက်ဒီကောင်လေးက Microsoft Edge နဲ့သွားမယ်ဆိုရင်ဒီကောင်လေးအသုံးပြုလို့ရတယ်ဥပမာကျွန်တော် software မသုံးပြုဘဲနဲ့ဒီ browser လေးနဲ့ extension အနေနဲ့ Facebook ဘာညာသုံးမယ်ဆိုလည်းဒီကောင်လေးကအဆင်ပြေတယ်ပြီးတော့ဖုန်းတွေပိုင်းမှာဆိုရင်တော့ iOS နဲ့ Android ကိုရလိမ့်မယ်BlackBerry ကတော့မရပါဘူး Okay ပြီးတော့အောက်မှာဘာတွေရှိသေးလဲဆိုရင်သူကဒီမှာပေါ့ Okay Wi-Fi router တွေပါအတွက်ဆိုလည်းဒီကောင်အဆင်ပြေတယ်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာတော့ဒါလေးတွေကမရှိသေးဘူး Okay ဒါဆိုကျွန်တော်တို့က download လုပ်မယ်ဆိုရင်ဒီကောင်ဘာလုပ်ရမလဲဆိုရင်အခုနောက်မှာ software အတိုင်းပဲကျွန်တော်တို့က sign up လုပ်ရမယ်ကိုယ့်ရဲ့ Gmail address နဲ့ sign up လုပ်ရမယ်ဟုတ်ပြီနော် sign up လုပ်ပြီးသွားပြီဆိုမှအဲ့ဒီဟာကိုကျွန်တော်တို့က download လုပ်ပြီးတော့ဒီ software က desktop ပေါ်မှာတက်လာတဲ့အခါမှာကျွန်တော်တို့ကအခုဒီမှာ sign up လုပ်ခဲ့တဲ့ account နဲ့ sign in ပြန်လုပ်ပေးရလိမ့်မယ်အဲကြမှာကျွန်တော်တို့ 10k ကိုအသုံးပြုလို့ရလိမ့်မယ်သူတခုမကောင်းတာကြတော့ဒီကောင်က 10k ပြည့်သွားပြီဆိုရင် speed ကတော်တော်ကြီးကိုကျသွားတယ်သုံးရတာရမ်းအဆင်မပြေတော့လည်းဒီဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဒီကောင်လေးတစ်ချက်တော့သတိထားမယ် Okay ဒီကောင်လေးနာမည်ကတော့ windscribe လို့ခေါ်ပါတယ်ကျွန်တော်အောက်က description လေးမှာလည်းကျွန်တော်တင်ပေးထားပါတယ်အဆင်ပြေသွားလင်းသွားနေပြီးတော့ down ကြည့်လို့ရတယ် Okay နောက်တစ်ခုကိုကျွန်တော်သွားကြည့်မယ်Okay ဒီကောင်လေးက private VPN လို့ခေါ်တယ်ဟုတ်ပြီနော်ဒီ VPN လေးကကျွန်တော်တို့သုံးရတာလဲအခုနောက် software နဲ့တူတူပါပဲဒီကောင်ရဲ့ထူးခြားချက်လေးကတော့ကျွန်တော်အခုဒီ VPN နဲ့ဝင်လိုက်တာနဲ့ကျွန်တော်တို့ရဲ့ IP address တွေ location တွေသူအကုန်လုံးဒီမှာပြပေးထားတယ်ပြီးတော့ကျွန်တော်တို့ရဲ့ internet service provider အစဒီကောင်ပြပေးထားတယ်ဟုတ်ပြီနော် Okay အဲ့မှာဗာလေရှိသေးလဲဆိုရင်ဒီကောင်ကအခုနောက်မှာ software တွေအတိုင်းပဲစိတ်ချရတယ်ကျွန်တော်အလွယ်တကူ download ပြီးသုံးလို့ရတယ်သူ့မှာလည်း limited ရှိတဲ့ 10k ဟုတ်ပြီတော့ 10k limited ရှိရဲတစ်လ 10k ပြည့်သွားရင်ဒီကောင်အသုံးပြုလို့မရတော့ဘူးပြီးသွားပြီဆိုရင်ဒီကောင်မှာ price လေးတွေကကျွန်တော်တို့အခုနောက်မှာ software တဲ့ဆိုင်တော့သူကနည်းနည်းဈေးများတယ်အခုနောက်မှာ windscribe က$4ဒီကောင်ကကြတော့ဘယ်လောက်လို့ဆိုရင်$5$5ကိုမှသူက unlimited data unlimited device တွေကျွန်တော်ကြိုက်သလောက်သုံးလို့ရတယ်ဥပမာ account တစ်ခုတည်းကိုနဲ့ကျွန်တော်တို့ device တွေ10ခု15ခုဖုန်းတွေရော computer တွေရော Android တွေရော iPad တွေရောအကုန်အသုံးပြုလို့ရတယ်ဟုတ်ပြီနော်ဒီဘက်ဘေးမှာ free plan လို့ရေးထားတယ် free plan ကြတော့သူက 10k တစ်လကို 10k အမြဲတမ်းသုံးလို့ရတယ်နောက်တစ်ခုကဒီမှာ online video support တွေပါလည်းပါတယ် Okay ဒီကောင်လေးသုံးကြည့်မယ်ဆိုလဲသုံးကြည့်ပါကျွန်တော်ပတ်စံနဲ့ဝယ်သုံးမယ်ဆိုလဲဒီကောင်လေးသုံးပြီးတော့လုပ်လို့ရတယ် Okay နောက်တစ်ခုကကြတော့ဒီကောင်ကိုကျွန်တော်တို့က download လုပ်မယ်ဆိုရင်ဒီ software လက်ထဲဝင်သွားလိုက်ဟုတ်ပြီနော် software လက်ထဲဝင်ပြီးသွားပြီဆိုရင်သူကဒီမှာ Windows အတွက် download link ရှိမယ် Android အတွက်ရှိမယ်ဒီနားလေးမှာပေါ်လာလိမ့်မယ်iOS အတွက်ရှိမယ်ဟုတ်ပြီနော် iOS အတွက်ဒီမှာရှိမယ်ပြီးသွားပြီဆိုကျွန်တော်တို့တခြား platform တွေအတွက်လည်းအကုန်ရှိမယ်ဟုတ်ပြီနော်ကျွန်တော် Windows user ဖြစ်တဲ့ Windows အတွက်ဆိုဒီမှာ download လုပ်ပြီးတော့ကျွန်တော်တို့ဝင်သုံးလိုက်အောင်မယ် Okay နော်ဒီကောင်လေးလည်းသုံးကြည့်ပါကျွန်တော်တို့အဆင်မပြေတာပါလည်းရှိရင်လည်းမေးလို့ရပါတယ် Okay နောက်တစ်ခုကြည့်မယ် Okay နောက်ဆုံးတစ်ခုနဲ့ကျွန်တော်တို့အကောင်းဆုံး VPN လေးကကြတော့ဒီမှာရှိတဲ့ protonvpn ဆိုတဲ့ကောင်လေးဟုတ်ပြီနော်ဒီ VPN လေးကသူက free software ထဲကိုမှကျွန်တော်တို့ unlimited နီးပါသုံးလို့ရတယ်ဒါပေမဲ့ speed လေးတွေပါလေးကတော့နည်းနည်းတော့သူ limited ထားတာတော့ရှိတယ်ဟုတ်ပြီနော်ဒီကောင်ကိုကျွန်တော်တို့က free အနေနဲ့သွားသုံးမယ်ဆိုလည်းရတယ်ကျွန်တော်အောက်မှာပေးထားတဲ့ description link ကနေသွားပြီးတော့သွားလိုက်မယ်ဆိုတော့ဒီ website ကိုရောက်သွားလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ကမ down ခဲ့အရင်ဆုံး sign up လုပ်ရမယ်ကိုယ့်ရဲ့ email address နဲ့ sign up လုပ်မယ် user name ကိုပေးမယ်ပြီးတော့အဲ့ဒီ user name နဲ့ password နဲ့ကိုdownload လုပ်ပြီးသားတဲ့ software ထဲမှာ sign in ပြန်လုပ်ရမယ်ဟုတ်ပြီနော်အဲ့ဒီ step လေးကကျွန်တော်ရှင်းမှာပြောထားတဲ့ software တွေအကုန်လုံးလည်းအတိုင်းလိုက်လုပ်ရမှာဟုတ်ပြီနော်ဒီကောင်ကိုဝယ်မယ်ဆိုရင်တော့သူကဈေးကတော့ share software တွေဆိုင်နည်းနည်းလေးတော့သူတက်တာလိမ့်မယ်$4အနည်းဆုံးရှိလိမ့်မယ်ဟုတ်ပြီနော်တစ်ချက်ကြည့်မယ် Okay ဒီမှာကျွန်တော် basis ကိုရင်သူက$4ရှိမယ်ဟုတ်ပြီနော်ဒီမှာ free ဆိုရင်သူကဘယ်လာလဲဆိုရင် server က148ခုရှိတယ်နိုင်ငံ3နိုင်ငံပြောင်းလို့ရမယ်ဟုတ်ပြီနော် speed ကတော့သူက medium speed ရှိမယ်အဲ့တော့ကျွန်တော်တို့က unlimited YouTube Facebook မှာ post တွေပါလေတင်တော့ပဲဆိုရင်တော့ဒီ free အနေနဲ့သွားသုံးလို့ရတယ် share software 4ခုလုံးက free ကိုပေးထားတယ်ဒါပေမဲ့ 10k တွေဟုတ်ပြီနော်900 MB တွေပေးထားတယ်အဲ့တော့ကျွန်တော်အခုဒီကောင်လေးကိုသုံးမယ်ဆိုရင်တော့သူက unlimited သုံးလို့ရလိမ့်မယ် speed ကတော့နည်းနည်းနေလိမ့်မယ်ဟုတ်ပြီနော်ဒါကကျွန်တော်သုံးနေတဲ့အခုဒီမှာသုံးနေတဲ့ကျွန်တော်ရဲ့ protonvpn software တွေသူရဲ့ user interface တွေကလည်းကြည့်ရတာအဆင်ပြေတယ်ဟုတ်ပြီနော်
ဒီ software လေးကို down ကြည့်ပါ down ပြီးတော့ကျွန်တော် account sign in လုပ်ပြီးတော့သုံးကြည့်ပါအစင်မပြေတိုင်းပါရှိလဲကျွန်တော်ကိုမေးလို့ရပါတယ်ပြီးတော့အကြံပေးချင်တာရှိလဲကျွန်တော်မေးလို့ရပါတယ်โอเคเนาะဒီ software လေးတွေသုံးကြည့်ပါကျွန်တော်အစင်မပြေတိုင်းပါရှိလဲကျွန်တော်မေးလို့ရပါတယ်ကျေးဇူးတင်ပါတယ်